ငွေရတဲ့စုံတွဲရှားနဲ့ဟောင်းဝတ်တို့ကတမီဦးလေးမွေးဖွားတဲ့အချိန်မှာတော့သူတို့ကဝမ်းပန်းတတာဖြစ်ခဲ့ရပါတယ်ကလေးလေးနဲ့ရှိနေတဲ့အချိန်မှာခွေးကလေးကထူးဆန်းစွာပြုတ်မှုနေခဲ့တာကြောင့်သူတို့ရဲ့ခွေးကလေးဘာလို့နေတာလဲဆိုတော့တိတွားတဲ့အခါမှာတော့တွန်းလို့တွားခဲ့ရပါတယ်ဟောင်းဝတ်နဲ့ရှားတို့ဟာတွဲနေတာက10နှစ်ကြာသွားခဲ့တဲ့အချိန်မှာတော့ကိုယ်ဝန်ရှိတဲ့အကြောင်းသိလာခဲ့ရပါတယ်လွန်ခဲ့တဲ့နှစ်တွေတုန်းကကလေးယူဖို့အတွက်ကြိုးစားခဲ့ကြပေမဲ့အခက်အခဲတွေကိုကြုံတွေ့ခဲ့ရပါတယ်ရှားဟာဘယ်တော့မှကလေးမရနိုင်တော့မဲ့ပြဿနာကိုကြုံတွေ့ခဲ့ရတာဖြစ်ပါတယ်ဟောင်းဝတ်ကတော့သူ့ရဲ့စနီးလေးကိုချစ်ပြီးသူ့စနီးကြေကွဲနေတာကိုမြင်ရတဲ့အခါမှာနှလုံးသားကကြေကွဲနေရပါတယ်။ဒါကြောင့်သူလည်းချစ်စရာကောင်းတဲ့ခွေးလေးတစ်ကောင်ကိုတောင်းဝေခဲ့ပါတယ်။ခွေးကလေးကိုရှားစီယူပြလာတဲ့အခါမှာတော့သူမကဇရာထက်တန်နေခဲ့ပြီးခွေးကလေးကိုမစ်တန်းလို့နာမည်ပေးကပြုစုစောင့်ရှောက်ပြီးလေ့ကျင့်ပေးခဲ့ပါတယ်။နေအနေငယ်ကြာသွားခဲ့ပြီးတော့သူတို့အုံတွေကခွေးကလေးနဲ့ပျော်ရွှင်တဲ့အချိန်မှာကလေးရှိဖို့အိမ်မက်ကိုလည်းအကောင့်အထည်ဖော်နေဆဲပဲဖြစ်ပါတယ်။တနေ့မှာတော့ခွေးကလေးမစ်တန်းမှာတခခုဖြစ်နေတာကိုဟောင်းဝတ်တိတွားခဲ့ပါတယ်။ခွေးကလေးကရှားကိုတယောက်တည်းပြီးမနေတော့ပဲနဲ့သူမအိမ်သာတက်နေတယ်ဆိုတော့မှတကားကိုငြီးထွားနေတတ်ပါရဲ့ဟောင်းဝတ်ကခွေးလေးကိုတေရှာကြည့်လိုက်ပေမဲ့သူ့ကျမ်းမာရေးမှာဘာရှို့ရွှန်းချက်များရှိနေမလဲဆိုတော့ကိုတေရှာတော့မတိတေးပါဘူးသူကလည်းဆွေးဆွားဖြစ်သွားခဲ့ပြီးညစာစားပြီးတဲ့အခါမှာသူ့စနီးနဲ့သူတွားထိုင်နေခဲ့ပါရဲ့သူဆူဖာအနားကိုရောက်သွားတဲ့အခါမှာတော့မေတန်ကရှားရဲ့ပေါင်ပေါ်ကိုတက်ထိုင်ပြီးတော့ဟောင်းဝတ်ကိုမန်ဖြီလိုက်ပါရဲ့သူတို့ဆုံတွဲကလည်းတွေ့တွားခဲ့ပြီးတော့မစ်တန်ဟာဟောင်းဝတ်ကိုချစ်ပြီးသူ့တခင်နဲ့အတူဆိုဖာကိုမျှဝေရရင်တော့မှပျော်နေတတ်တာကများပါတယ်။ဒါကြောင့်ဒီကနေ့နဲ့ပတ်သက်ပြီးတော့ဘာကများရှားနာနေတာလဲဆိုတော့သူတို့ကဝေခွဲမရတော့ပါဘူး။မစ်တန်ကသူမကိုပို့ပို့ပြီးတော့ကောက်ွယ်တက်လာခဲ့ပါတယ်။အထူးသဖြင့်ဟောင်းဝတ်သူမကိုနန်းတဲ့အချိန်ဖက်တဲ့အချိန်ဆိုရင်ပဲဖြစ်ပါတယ်။ဒါကြောင့်သူမရဲ့ theory ကိုစမ်းသပ်ဖို့အတွက်အင်တာထဲကိုပြင်ဝင်တွားလိုက်ပါတယ်။မိနစ်20အကြာမှာတော့သူမဟာဧကန်ထဲကိုမျက်ရည်ဝင်းနဲ့ရောက်လာခဲ့ရပါတယ်။သူကလည်းရှားစီကိုအမြန်ပြေးသွားလိုက်ပြီးတော့သူမကိုဖက်လိုက်တဲ့အခါမှာကိုုံရှိနေတဲ့အကြောင်းပြတာတဲ့ရှားရဲ့လက်ကစုပ်ကင်ထားတဲ့ကိုုံစစ်တန်ကိုတွေ့လိုက်ရပါတယ်။ဟောင်းဝတ်ကလည်းသူ့ရဲ့ဇနီးကိုပျော်ရွှင်တဲ့မျက်ရည်နဲ့ဖက်ထားလိုက်ပြီးအဲ့ဒီနောက်မှာတော့မင်တန်ကိုမုတ်တွေအများကြီးကြွေးခဲကမင်တန်ရဲ့အမေရှားအပေါ်တစ်ဆာရှိလို့တဲ့အတွက်ကျေးဇူးတင်နေခဲ့ပါတယ်။ကံကောင်းစွာနဲ့ပဲရှားလေးနဲ့ဟောင်းဝတ်တို့ရဲ့ခွေးကလေးဟာကိုုံဆောင်ပြီးသွားတဲ့အခါမှာလည်းသူတို့မိသားစုကိုဆက်ပြီးကာကွယ်ပေးခဲ့ပါတယ်။နေစီလာစီကိုဝန်ဆောင်ပြီးသွားတဲ့အခါမှာတော့ရှာလင်းဟာကျမ်းမာလာပါတဲ့သမီးလေးကိုမွေးဖွားခဲ့ပါတယ်။သူမကိုစကိုင်းလိုနာမည်ပေးလိုက်ကြပါတယ်။ရှာအင်ကိုပြောင်းတဲ့အခါမှာတော့သူမခင်မုန်းတဲ့စကိုင်းကိုလာကူထိန်းပေးပြီးတော့သူမကိုကွန်ပျူတာပေးဖို့အတွက်ရောက်လာတဲ့တငယ်ချင်းတွေကိုတွေ့လျက်ရပါတယ်။သူမစီမှာအားကိုရတဲ့နောက်ထပ်တငယ်ချင်းတယောက်လည်းရှိနေသေးပါတယ်။ရှာနဲ့သူမအချစ်ဆုံးတငယ်ချင်းဝန်တာတို့ဟာသူမဟောင်းဝါနဲ့စားတွေ့တဲ့အချိန်လောက်မှပဲအချစ်ဆုံးတငယ်ချင်းတွေဖြစ်လာခဲ့ကြတာဖြစ်ပါတယ်။သူရဲ့အမင်္ဂလာပွဲမှာဆိုတော့ဝန်တာဟာသူတို့သမီးအရင်ဖြစ်ခဲ့ပြီးတော့သူတို့တယောက်စလုံးနဲ့ခင်ခဲ့ပါတယ်။သူမကသူတို့ကိုအိမ်တော်ကူရှာပေးခဲ့ပါတယ်။အယယာကအဆင်ပြေနေခဲ့ပေမဲ့လည်းမင်းတန်ဟာနည်းနည်းလေးမှတော့စိတ်ချတဲ့ပုံမပေါ်ခဲ့ပါဘူး။ခွေးကလေးကစကိုင်းနဲ့ရှားနှစ်ယောက်စလုံးကိုစောင့်ရှောက်ပေးနေခဲ့ပြီးတော့ကလေးလေးရဲ့ဘေးအနားမှာတစ်ချိန်လုံးရှိနေခဲ့ကကလေးနဲ့သူအိတ်ဆက်ခဲ့ပါတယ်။ရှားလေးနဲ့ဟောင်းဝတ်အတွက်တော့ဒါကတော်တော်လေးကိုထူးဆန်းနေခဲ့ပါတယ်။စကိုင်းမွေးလာရင်တော့မင်းတန်နည်းနည်းငြိမ်သွားလိမ့်မယ်လို့သူတို့ကထင်ခဲ့ပေမဲ့လည်းခွေးကလေးကအရင်ကထက်ပိုပြီးတော့တုန်လှုပ်နေခဲ့တာဖြစ်ပါတယ်။ဟောင်းဝတ်နဲ့ရှားတို့ကလည်းခွေးကလေးကိုတ냐နှညာလောက်လွတ်ထားလိုက်ပါတယ်။သူတို့ကိုယ်တိုင်ကလည်းပင်ပန်းနေတာကြောင့်ဖြစ်ပါတယ်။စကိုင်းကိုသူရဲ့မိသားစုအထက်ခေါ်လာခဲ့တဲ့အတွက်တအိမ်သားလုံးကတော့ပြောင်းစံနေခဲ့ပါတယ်။ဒါပေမဲ့တပတ်လောက်အကြာမှာတော့မစ်တမ်ဟာကလေးလေးကိုတညလုံးစောင့်နေခဲ့ပြီးရှားလင်းနဲ့စကိုင်းတို့မပါဘူးဆိုရင်တော့လမ်းလျှောက်ထွက်ဖို့အတွက်လည်းငင်းဆန်လာခဲ့ကဟောင်းဝတ်ကလည်းစိတ်ပူနေခဲ့ပါတယ်။စကိုင်းကိုမွေးပြီးနလအကြာမှာတော့ဟောင်းဝတ်နဲ့ရှားလင်းတို့ကသူရဲ့ခွေးကိုစိတ်ကုန်လာခဲ့ပါတယ်။သူတို့အတွက်တော်တော်လေးကိုခက်ခဲတဲ့အခြေအနေပဲဖြစ်ပါတယ်။သူတို့ကမစ်တမ်ကိုချစ်ပြီးတော့သူ့ကိုမွေးထားရှင်ပေမဲ့ခွေးကလေးကအခုတလောပြောစကားနားမထောင်တဲ့အတွက်သူတို့ကလည်းအခက်တွေ့နေရပါတယ်။စကိုင်းရဲ့ဘီကင်လုံချုံမှုကပထမဦးစားပေးဖြစ်ပြီးတော့သူတို့ဇနီးမောင်နှံမှာဆွေးနွေးစရာအများကြီးရှိနေခဲ့ပေမဲ့ထိုင်ပြီးအတူတူဆွေးနွေးဖို့ကြတော့အချိန်သိပ်မရဖြစ်နေခဲ့ပါတယ်။တနေ့မှာတော့ဟောင်းဝတ်ကဝန်တာကိုကလေးထိန်းခိုင်းလိုက်ပြီးတော့ရှားလင်းနဲ့ဒိတ်ဖို့စီစဉ်လိုက်ပါတယ်။ဟောင်းဝတ်ကသူ့ရဲ့ဇနီးကို surprise တိုက်ပြီးညစာခေါ်တွားကြွေးရှင်တဲ့အတွက်ဝန်တာကကလေးလာထိန်းပေးမှဖြစ်ပါတယ်။ရှားကလည်းစကိုင်းမပါဘဲနဲ့ပထမဆုံးအချိန်အပြင်သွားဖို့အတွက်တဘောတူလိုက်ပါတယ်။သူမအိမ်အပြင်ကိုထွေရတော့မယ်ဆိုတဲ့အချိန်ကြတဲ့အခါမှာတော့သူမရဲ့ကလေးလေးကိုထားခဲ့ရမှာစိတ်ပူနေခဲ့ပါတယ်။သူမရဲ့အချစ်ဆုံးတငယ်ချင်းကသူမကိုလာကူပေးတဲ့အတွက်ကျေးဇူးတင်နေမိပါတယ်။ဒါပေမဲ့ဝန်တာကတော့မှမစ်တန်ကိုငြိမ်သွားအောင်မလုပ်နိုင်ခဲ့ပါဘူး။ရှားနဲ့ဟောင်းဝတ်တို့တခါကနေထွက်သွားတဲ့အခါမှာတော့မစ်တန်ဟာဟောင်းနေခဲ့ပြီးမန်ဖီနေကစောက်တရမရဖြစ်နေတာကိုတွေ့ရပါတယ်။ရှားကလည်းအပြင်မတွားတော့ဘူးလို့လှုပ်ခဲ့ပေမဲ့တက်ပြင်းချလိုက်ကခဏလေးပဲခွဲခွာရတာပါ။ဘာမှမဖြစ်ပါဘူးဆိုပြီးမစ်တန်ကိုပြောပြခဲ့ပါတယ်။သူတို့ဇနီးမောင်နှံအတွက်ပျော်ရွှင်စရာကောင်းတဲ့ဒိတ်လေးဖြစ်ခဲ့ပါတယ်။မစ်တန်ကိုစာနာတဲ့အကြောင်းနဲ့သူတို့ဘဝရဲ့အရေးကြီးတဲ့ကိစ္စတွေကိုဆွေးနွေးနိုင်ခဲ့ပါတယ်။ဟောင်းဝတ်ဟာရာထူးကြီးမားတဲ့အစိုးရဝန်ထမ်းတစ်ယောက်ဖြစ်ပြီးတော့
တွေ့ရအလုံးမှာဖြစ်ခဲ့တာတွေကိုမျှဝေရတာကြိုက်သူလည်းဖြစ်ပါတယ်ရှားကလည်းကလေးနဲ့မဆိုင်တဲ့ကိစ္စမှန်တမျှကိုနားထောင်ရတာကြိုက်နေတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့နှစ်လလုံးကစကိုင်းကိစ္စနဲ့ပဲပြည့်နေနေတာကြောင့်ဖြစ်ပါတယ်ဒါပေမဲ့လည်းညစာစားနေတဲ့အချိန်မှာဝန်တာကသူတို့ကိုဖုန်းခေါ်ခဲ့ပြီးတော့အိမ်ပြန်လာဖို့ပြောလိုက်ပါတယ်မေတ္တန်ဟာသူမကိုကြိုက်ဖို့အတွက်လှုပ်ခဲ့ပြီးတော့သူ့ကိုလောင်းအိမ်အထဲထည့်ထားလိုက်တဲ့အချိန်မှာသူ့ကိုထိန်းလို့မရတော့တာကြောင့်ဘာလို့ရမှာလဲဆိုတော့ဝန်တာမတိတော့ပါဘူးရှားနဲ့ဟောင်းဝတ်တို့ကလည်းသူတို့ရဲ့ဒိတ်ကိုအပီးတက်လိုက်ပြီးတော့တနာစရာကောင်းတဲ့ဝန်တာကိုကူညီပေးဖို့အတွက်ပြန်လာလိုက်ကြပါတယ်သူတို့ရဲ့အိမ်ကိုပြောင်းတဲ့အခါမှာတော့စကိုင်းကသူမရဲ့ပကက်အထဲမှာအိပ်ပျော်နေခဲ့ပြီးဝန်တာကတော့မေတ္တန်နဲ့အတူတီးပြီးကြည့်နေခဲ့ပါတယ်သူတို့ကသူတို့ရဲ့တငယ်ချင်းကိုတောင်းပန်လိုက်ပြီးတော့သူမအစဉ်ပြောင်းလှုပ်ပေးနေခဲ့ပါတယ်ဝန်တာပြန်သွားတဲ့အခါမှာတော့ရှားဟာမေတ္တန်ကိုအာယုံစိုက်နေလိုက်ပါတယ်ခွေးကလေးကတူတူဆန်းကိုပြုတ်မှုခဲ့တာပဲဖြစ်ပါတယ်အိမ်ရှိတကားပိတ်လိုက်တာနဲ့ချက်ချင်းပဲခွေးကလေးဟာငြိမ်သွားခဲ့ပါတယ်ဟောင်းဝတ်ကလည်းလောင်းအိမ်တကားကိုဖွင့်ပေးလိုက်ပြီးတော့ခွေးကလေးကိုလွတ်ပစ်လိုက်ပါတယ်သူတို့ရဲ့ခွေးကလေးကစကိုင်းရဲ့အခန်းစီကိုပျော်ရွှင်ပြီးဝင်သွားတာကိုကြည့်နေနေပဲသူတို့နှစ်ယောက်ကတွေ့ဝေတွားခဲ့ရပါတယ်သူတို့အိမ်ရောက်ဝင်ဖို့အတွက်ဆုံးဖြတ်လိုက်ကြပြီးခေါင်းကြီးမှာပဲမေတ္တန်ကိုဘယ်လိုလုပ်ရမှာလဲဆိုတာဆွေးနွေးဖို့ဆုံးဖြတ်လိုက်ကြပါတယ်။နောက်နေ့မနေ့မှာဆိုတော့ဟောင်းဝါထလာခဲ့ပြီးအရင်လောက်ဝင်တုန်းကသူတို့ရဲ့အိမ်မှာတတ်ထားတဲ့လုံခြုံရေးကင်မရာကိုသတိရသွားခဲ့ပါတယ်။မေတ္တန်နဲ့ဝန်တာအကြောင်းမှာဘာတွေဖြစ်ပျက်ခဲ့တာလဲဆိုတာကိုသိရဖို့အတွက်ဟောင်းဝါကလည်းကွန်ပျူတာကိုဖွင့်ပြီးကြည့်လိုက်ပါတယ်။တနားစရာကောင်းတဲ့ခွေးကလေးကိုဘယ်အရာကစိတ်ရှုပ်စေခဲ့တာလဲဆိုတာကင်မရာကအဖြေပေးနိုင်လိမ့်မယ်လို့ထင်ခဲ့ပါတယ်။မနေ့ကရိုက်ကူးခဲ့တဲ့ဗီဒီယိုဖိုင်ကြီးဟာအဖြတ်ခံထားရတယ်ဆိုတာကိုတိထားတဲ့အခါမှာတော့ဟောင်းဝတ်ကလည်းလန့်သွားခဲ့ရပါတယ်။ကြံနေတဲ့ဗီဒီယိုတွေကလည်းအဖြတ်ခံထားရတယ်ဆိုတာကိုတိထားခဲ့ပါတယ်။စကိုင်းအခန်းထက်ကဗီဒီယိုတွေပဲပျောက်နေတာကိုတွေ့ထားခဲ့ပြီးတော့ဟောင်းဝတ်ဟာကြက်သီးတွေထထားခဲ့ပါတယ်။စကိုင်းမွေးလာတဲ့ညကစပြီးတော့ရိုက်ကူးထားခဲ့တဲ့ဗီဒီယိုတွေဟာအဖြတ်ခံနေရတာဖြစ်ပါတယ်။ဒါကြောင့်ဟောင်းဝတ်ကလည်းနောက်ထပ်ကင်မရာတစ်လုံးကိုတတ်ထားလိုက်ပြီးတော့သူ့ရဲ့ဘက်ကတ်ထဲမှာတီးတန်ထားလိုက်ပါတယ်။သူကရှားကိုလက်မတော်စေရှင်တာကြောင့်နောက်နေ့ဗီဒီယိုကိုကြည့်တဲ့အချိန်ကျမှပဲဒီမကိုပြောပြလိုက်ပါတယ်။ဟောင်းဝတ်ကလည်းရှားစီကိုပြေးသွားခဲ့ပြီးဗီဒီယိုကိုတွားပြလိုက်ပါတယ်။ရှားကလည်းဗီဒီယိုကိုကြည့်ပြီးတော့ငိုယိုကရဲကိုဖုန်းဆက်လိုက်ပါတယ်။စောင့်ကြည့်ကင်မရာမှာရပ်ယူထားတာတွေကိုသူတို့နှစ်ယောက်ကမယုံနိုင်ခဲ့ကြပါဘူး။ရဲဝေကအခင်းဖြစ်ပွားရနေရာကိုရောက်လာခဲ့ကြပြီးညဖက်တွေမှာတစုံတစ်ယောက်ကသူတို့ရဲ့အိမ်ကိုဖောက်ထွင်းဝင်နေတဲ့အကြောင်းသိသွားခဲ့ရပါတယ်။စကိုင်းရဲ့အိတ်ခန်းကနေတစ်ဆင့်အိမ်ထဲကိုဝင်လာပြီးတော့အဲ့ဒီနီးအတိုင်းပဲပြန်ထွက်သွားခဲ့ကြတာဖြစ်ပါတယ်။တစုံတစ်ယောက်ကသူတို့ကလေးရဲ့အခန်းထဲကိုခိုးဝင်နေတယ်ဆိုတာသိသွားခဲ့ပြီးတော့ဟောင်းဝတ်နဲ့ရှားတို့ကလည်းကြောက်လန့်သွားခဲ့ကြပါတယ်။တန်တရာရှိတဲ့သူကဝန်သားလို့ခေါ်တဲ့အမျိုးသမီးဖြစ်တဲ့အကြောင်းကိုရဲဝေကသူတို့ကိုပြောပြလိုက်တဲ့အခါမှာတော့ပို့ပြီးလို့တောင်အံ့ဩသွားခဲ့ပါတယ်။တကယ်တမ်းတော့ဝန်သားဟာနိုင်ငံခြားအေဂျင့်ကဖြစ်ပြီးဟောင်းဝတ်ကအစိုးရလုံခြုံရေးပိုင်းမှာဘာတွေလုပ်ဆောင်နေတာလဲဆိုတာကိုစောင့်ကြည့်နေတာပဲဖြစ်ပါတယ်။သူမဟာလွန်ခဲ့တဲ့ဆယ်စုနှစ်တခုသူတို့နှစ်ယောက်ရဲ့အချစ်ဆုံးတငယ်ချင်းဖြစ်လာကြတဲ့ကဒီအလုပ်ကိုလုပ်နေခဲ့တာဖြစ်ပြီးတော့လိုဝဲအခန်းတစ်ခုပါတဲ့အိမ်တလုံးကိုလည်းရှာပေးခဲ့ပါရီးစကိုင်းအခန်းရဲ့နေရန်ကိုဖြိုချလိုက်တဲ့အခါမှာတော့ဟာဝါဒိုကိုစောင့်ကြည့်နေတဲ့ကရိယာဝေတပ်ဆင်ထားတဲ့အခန်းကိုတွေ့လျက်ရပါရီးပိုက်ဆံနဲ့ passport တွေထည့်ထားတဲ့မိခင်တစ်တာကိုလည်းတွေ့ရပါရီးရဲဝေကဝန်တာကိုရှာနေပေမဲ့လည်းဒီကနေ့အထိတော့သူမကိုမတွေ့ရသေးပါဘူးသူတို့ကိုချစ်ချင်းမေတ္တာအတုနဲ့ဆက်ဆံတဲ့လူတစ်ယောက်ရဲ့လက်ထဲကိုသူရဲ့တမီးလေးအားအပ်ထားမိတဲ့အတွက်သူတို့ကလည်းလန့်ဖြတ်သွားခဲ့ပါရီးဝန်တာကစကိုင်းကိုထိခိုက်အောင်လုပ်မှာမဟုတ်ဘူးဆိုပေမဲ့သူတို့ကိုပြောပြနေကြတဲ့အလေးအညာတွေကသူတို့ကိုကြောက်လန့်စေခဲ့ပါတယ်ဝန်တာပျောက်သွားတဲ့နေ့ကစပြီးတော့မေတ္တန်ကလည်းငြိမ်သွားခဲ့ပြီးဟောင်းဝတ်နဲ့ချားတို့ကလည်းသူ့ကိုသူရဲ့ကောင်းလိုမျိုးတသက်လုံးဆက်ဆံသွားခဲ့ကသူတို့ရဲ့တမီးလေးကိုကာကွယ်ဆောက်ရှောက်ပေးခဲ့လို့သူတို့ကကျေးဇူးတင်နေခဲ့ပါတယ်ဒါကတကယ့်ကိုအလေးအပြောင်းဝင်တဲ့ဆက်လန်းတဲ့ပုံပဲဖြစ်ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ